င်းစင်းကလေးကကိုတက်နိုင်ရဲ့အိမ်မက်ကမြမလက်ရွေးစဉ်ဘောလုံးသမားတယောက်ဖြစ်ချင်းခဲ့တာပါ။ဒါပေမဲ့အသက်15နှစ်အရွယ်မှာအပြင်းပြားရကနေတငယ်နာအကျော်တင်းလို့ဆိုတဲ့ယောဂခံစားခဲ့ရပြီးမတန်ဆွမ်းဖြစ်ခဲ့ရတာပါ။ယောဂကြောင့်ရေတောက်တဲ့အခါတွေထမင်းစားတဲ့အခါတွေမှာပလက်စားရတာတွေယောဂကြောင့်စကားမပြောနိုင်တော့တာဖြင့်လက်တွေမတန်ဆွမ်းဖြစ်ခဲ့ရပါတယ်။ကွာလေပြတ်ဖြစ်တော့ဖျားတာကွာဖျားရနေဖြစ်တာပဲအကောင်းကနေယုံကြိုက်ဖြစ်လိုက်တော့လေတော်တော်ကံသာပါတယ်ဒီလိုလေဖြစ်လာလိမ့်မယ်လေမထင်ဘူးစကားမပြောနိုင်တဲ့အဆင့်တွေပါဒီမှာဖြစ်ဘူးလို့မထင်နဲ့နောက်မှဖြစ်လာပြီးတော့စကားလည်းမပြောနိုင်တော့ဘူးသူဆိုးတဲ့ကအကောင်းလို့ဆိုနိုင်တာကတော့ခန္ဓာကိုယ်အောက်ပိုင်းကမထိခိုက်ခဲ့ပဲခြေထောက်တွေကတော့လူကောင်းပကတိအတိုင်းကျန်ရစ်ခဲ့ပါတယ်သူဟာဒီခြေထောက်တွေနဲ့ပဲသူ့ရဲ့အိမ်မက်တွေကိုအားမလျှော့ပဲဆက်ပြီးအကောင့်ထဲဖုံးနေခဲ့တာပါအမေချက်ဟမ်အမေနလိကအော်နေချင်းနလိကန်ကျင်တယ်လို့ပြောတယ်ငငယ်လေးတဲ့ဝါသနာပါတယ်ဒီကောင်းတဲ့အချိန်တော့ဝါသနာပါတာအယံဝါသနာပါတာအရိုက်ခံပြီးတော့ငငယ်တဲ့ဘောလုံးကစားတာသူကအယံဝါသနာပါတာအခုတော့ကိုတက်နိုင်ကသူ့ရဲ့အိမ်မက်တစ်ခုကိုလှုပ်ဆောင်ဝင်ရပါပြီဘောလုံးကွင်းထဲမှာဘောလုံးကစားနေကြတဲ့သူတွေကိုကြည့်ရင်ကိုတက်နိုင်ကစိတ်လှုပ်ရှားနေပုံရတယ်လို့ပြောရှင်နေပုံလည်းရပါတယ်ဘာလို့လဲဆိုတော့မတန်ဆွမ်းတယောက်ဖြစ်တဲ့သူ့ဖို့မကြခင်မှာတန်ဆွမ်းတဲ့လူတွေနဲ့အတူရှင်တွဲပြီးဘလုံးကစားရတော့မှာပါ Professional FC အသင်းကနေကိုတက်နိုင်အောင်သူတို့ရဲ့အသင်းသားဖြစ်လာရောက်ကစားဖို့ကန့်လန့်ခဲ့ပြီးတဲ့နောက်မှာသူကဒီအသင်းမှာဘလုံးဝန္ဒနာရှင်တွေတန်ဆွမ်းသူတွေနဲ့အတူရှင်တွဲကစားခွင့်ရရှိလာမှာဖြစ်ပါတယ်ဟိုတက်နိုင်ကိုဟိုမြင်တော့ပြောတက်နိုင်ကတော့တာမန်လူတွေပဲဗျ तू ကဒီ तू စကားမပြောနိုင်ဘူးသူရဲ့ဒီခန္ဓာကိုယ်အပေါ်ပိုင်းလေးဖြာထားတယ်။ဒါပေမဲ့သူရဲ့ဟိုဘောလှုပ်ရှားသွားလာတာတွေကတော့သူကဟိုတာမန်လူတွေလိုပဲဘောလုံးကစားတာအစားပါတော့သူမှနောက်ပြီးတော့သူတို့မှထွန်းနေလို့ပြတော့သူတို့မှကြက်ခိုင်မှုရှိတယ်။သူကကျွန်တော်ပြောတယ်ဗျ။ဒီကိုကျွန်တော်စော့ခြင်းလဲ။စော့လို့ရနိုင်မလား။နောက်ပြီးတော့လူကောင်းနေနဲ့မချသူတို့လည်းလုံနိုင်ပါတယ်ဆိုတာလေးပြခြင်းလို့ကျွန်တော်လာပြီးတော့ပြောတယ်။အဲကြောင့်ကျွန်တော်လည်းသူ့ကိုချိုးဆိုတာဗျ။ဒါသူငယ်ဘဝရဲ့အိမ်မက်ဖြစ်တယ်လို့သူဘဝရဲ့အမျော်လင့်ရဆုံးဆန္ဒတစ်ခုဖြစ်တယ်လို့လည်းဆိုပါရယ်ကိုတက်နိုင်ကအခုလက်ရှိမတန်ဆွမ်းဖော်လုံးအသင်းမှာအသင်းကောင်းဆောင်အဖြစ်ကစားနေတာဖြစ်ပါတယ်အတန်ဆွမ်းဘောလုံးတင်မှာသူ့ရဲ့လေ့ကျင့်နိုင်စွမ်းရှိသမျှသူ့ရဲ့ကစားနိုင်စွမ်းရှိသမျှကစားရင်ကိုတက်နေရထူးချွန်တဲ့ကစားသမားတစ်ယောက်ဖြစ်လာပါတယ်ပြောရရင်တော့ကိုတပည့်တွေပဲဆိုတော့ဟိုသူကစင်းရပါတယ်ဟိုနော်တစ်ကတော့အနှစ်ကတော့ကြိုးစားတယ်မတန်ဆွမ်းတယောက်ဖြစ်နေတာတော့ဟိုဘယ်လိုမှသူ့ရဲ့ဘဝကိုအရှုံးမပေးဘဲနဲ့ကြိုးစားတဲ့စိတ်ဓာတ်ကတော့အရင်ချီးကျူးဖို့ကောင်းပါတယ်သူကတော့အတင်းမှလည်းတင်းကပရင်ဖြစ်တယ်ပြီးတော့သူကအတင်းကောင်းဆောင်ပြီးပြီးသူကလည်းစိတ်တက်နေပေါ့ဟိုကလေးတွေကအစားတင်းဝက်လေးရအောင်သူကဆွဲတင်ပေးတယ်အာတခါလေးကျရင်သူတို့အားမလို့အားမရဖြစ်တာပေါ့ကလေးတွေကစားတာအဲ့တော့သူကိုယ်တိုင်လည်းလိုက်ပြပေးတယ်အဲ့လိုမျိုးပေါ့ရှေ့မှလည်းသူတမောဆွဲတာပေါ့အဲ့လိုမျိုးလေးအကျော်ချော့တဲ့နေရာမှာပဲဖြစ်ဖြစ်လေ့ကျင့်ခန်းလောက်တာမှာပဲသူကအမြဲတမ်းဥဆောင်ပြီးတော့လုပ်ပေးပါတယ်သူ့ရဲ့အတင်းသားတွေနဲ့တူစီကိန်းမတန်ဆွမ်းပုံလုံးပြိုင်ပွဲတွေမှာရွှေတစိမ့်ငွေတစိမ့်တွေအထိရယူပေးထားနိုင်နေဖြစ်ပါတယ်ကိုတက်နိုင်ကမတန်ဆွမ်းတယောက်ဖြစ်ပေမဲ့အကစားပေါ်ခိုင်မာတဲ့ဆရာထက်တန်မှုနဲ့သူကစားနိုင်တဲ့လောက်ထိကစားဖို့ဆုံးဖြတ်ထားပါတယ်။ဒါပေမဲ့ဘလုံးမကစားနိုင်တော့တဲ့ဒီမှာသူ့ဘဝရှေ့ဆက်ဖို့အတွက်ဘုံတွေတစ်ခုရှိတဲ့အလုပ်တစ်ခုရရှိနိုင်မှုနဲ့ကိုတက်နိုင်ကမျှော်လင့်နေပါတယ်။